ပြည်တွင်းရင်းနှီးမြှုပ်နှံမှုတွေမြင့်တက်နိုင်ရေးအတွက်ဦးစားပေးလုပ်ငန်းတွေကိုပုံမဖိတ်ခေါ်သွားမယ်လို့ရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဒေါက်တာကန်စောကပြောလာပါတယ်ဒါကြောင့်ဌာနတွင်းက Startup Center အနေနဲ့စုံဦးတင်ထွင်လုပ်ငန်းရှင်တွေကိုရင်းနှီးမြှုပ်နှံသူတွေနဲ့ချိတ်ဆက်ဆောင်ရွက်ပေးရမှာဖြစ်တယ်လို့ဆိုပါတယ်ရင်းနှီးမြှုပ်နှံမှုအခွင့်အလမ်းနဲ့ရင်းနှီးမြှုပ်နှံမှုဝန်ကျင်ကောင်းဖြစ်ပေါ်လာအောင်ထိထိရောက်ရောက်ပြင်ဆင်ဆောင်ရွက်ကြဖို့လေမိဖာဝန်ကြီးကတိုက်တွန်းထားပါတယ်မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုမျှော်မှန်းချက်နဲ့အညီယခုဗန္ဒနဲ့အတွင်းဖွံ့ဖြိုးတိုးတက်ဖို့အလားအလာရှိတဲ့ရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေပြည့်မီအောင်ဆောင်ရွက်ရမယ်လို့ဆက်ပြောပါတယ်အနောက်နိုင်ငံတွေအနေနဲ့ NASA ကတာဝန်ယူချိန်မှာစီးပွားရေးပိတ်ဆို့မှုတွေပြုလုပ်ခဲ့ပြီးအဲ့ဒီအထက်မှာရင်းနှီးမြှုပ်နှံမှုတွေလည်းပါဝင်ခဲ့ကာနိုင်ငံခြားငွေဝင်ရောက်မှုရော့ကျခဲ့တယ်လို့ NASA ကခေါင်းဆောင်ကပြောကြားထားပါတယ်2021-2022ဗန္ဒနဲ့မှစတင်ပြီးနိုင်ငံခြားဒိုက်ရိုက်ရင်းနှီးမြှုပ်နှံမှုတွေကျဆင်းလာတာကိုဒိုက်ကာရဲ့အချက်အလက်တွေမှာတွေ့ရှိရပြီး2023-2024ဗန္ဒနဲ့မှဆိုရင်အမေရိကန်ဒေါ်လာ660တန်းကျော်သာဝင်ရောက်ခဲ့ပါတယ်နိုင်ငံသားရင်းနှီးမြှုပ်နှံမှုကိုကြည့်ရင်တော့ယခုနှစ်ဩဂုတ်လ31ရက်အထိစာရင်းတွေအရရင်းနှီးမြှုပ်နှံမှုတိုးမြင့်ခြင်းတွေအပါအဝင်ဒေါ်လာ 11.9 ဘီလီယံကျော်ကျပ်26ထရီလီယံကျော်အထိရှိနေကြောင်းမှခင်ဗျာ